တတိလေးကနေစကြည့်ပါ Your home reflects who you are မင်းရဲ့အိမ်ကမင်းဘယ်လိုလုပ်လဲဆိုတာကိုပြောပြနေတယ်တဲ့မှန်ပါတယ်လူတယောက်မိသားစုတစ်စု minimalist ဖြစ်မဖြစ်ကိုသူတို့အိမ်တစ်ခါလောက်တွက်လဲကြည့်ဘူးယုံနေတယ်သိနိုင်ပါတယ်ပစ္စည်းတူလီမူလီလေးတွေကအစားဘလောက်ထိတင်းထားတဲ့လေပေါ့ဘူးတွေခွက်တွေချင်းတွေစသဖြင့်ရှိရှိသမျှအကုန်တင်းထားတဲ့အိမ်တွေလည်းရှိတယ်လွန်ပြင်းတင်တာလည်းမပြည့်သူများလည်းမပေးကိုယ်လည်းပြန်မသုံးဖြစ်နဲ့ပစ္စည်းတွေကတပုံပုံဖြစ်နေတတ်တာအိမ်ကျင်းတာကျေတာလက်လာပါများတာမများတာနဲ့ဒီလောက်ကြီးမဆိုင်လာဘူးတချို့အိမ်တွေဆိုလည်းကျင်းပင်မဲ့ရှင်းရှင်းလင်းလင်းလေးနေတတ်ထိုင်တတ်တယ်တချို့ကြလည်းအိမ်ကသာကျေတာပစ္စည်းတွေကပျောက်နေရင်တောင်ပျောက်နေမှမသိတော့အောင်ပွားထားလို့တိတ်မပြည့်စုံတဲ့အိမ်တွေထဲလည်းရောက်ဖူးတာပဲသူတို့ဆိုပစ္စည်းဥစ္စာလည်းမပေါ်ဟိုကဒီကလက်ဆောင်ပေးတာတွေလည်းမရှိပါနဲ့သူတို့အတိုင်းတာနဲ့သူတို့တော့ဟိုဟာလေးသိန်းဒီဟာလေးသိန်းနဲ့တင်းထားကြတာတွေအများကြီးမြင်မှုတယ်ဒါကြောင့်အဓိကကကိုယ်စိတ်နဲ့ပဲဆိုင်နေပြောရမယ်ကျွန်တော်တို့ဘုရားဘာသာဝင်တွေမှာနေတတ်ဖို့တက်တည်တတ်ဖို့ကပိုအရေးကြီးတယ်ဆိုတဲ့စကားရှိတယ်ရှင်တန်စင်ကာလတခြားမဟုတ်တာတွေလှုပ်သွားလဲရလဲလို့တော့ဆိုလိုတာတော့မဟုတ်ပါဘူးဇမုပ်ဘွဲဖြစ်တယ်လို့ပဲအာမမြင်ဖြေနိုင်ဖို့တစ်နှစ်လုံးလဲစားလိုက်လာရတယ်ဖြေတဲ့နေ့မှာလဲတေချာဖြေနိုင်မှုလိုတယ်စားတေချာမလုပ်တာပဲဇမုပ်ဘွဲနေ့ကျမှဖြေနိုင်မှုဆိုတာမဖြစ်နိုင်ဘူးစားရတော့လိလာထားပြီးဖြေတဲ့နေ့ကျမှကောင်းကောင်းမဖြေနိုင်ရင်လဲအမှန်အများကြီးများတော့ပေါ့ဒါကြောင့်အသေးတက်ဖို့လိုတယ်လို့ပြောကြတာကျွန်တော်တို့ဘဝမှာအသက်ကြီးကြီးငယ်ငယ်ယောဂဝေဒနာတစ်ခုခုတော့ခံစားမှုကြမှာပဲပြင်းထန်တာမပြင်းထန်တာပဲခွာမယ်ပြန်စဉ်းစားကြည့်အဲ့လိုဝေဒနာခံစားနေရအခြေကိုတရားမှတ်နိုင်လားလို့အလေးချင်းမရှိတဲ့သူကမမှတ်နိုင်ဘူးနည်းနည်းလောက်လေ့ကျင့်ထားသူတောင်တကယ်တမ်းချမလွယ်ဘူးဒီဝေဒနာကြောင့်ဖြစ်တဲ့ဒေါသတွေပဲကိုယ်စိတ်ထဲများနေတာဒါတောင်ဒီလောက်တဲ့အခြေအနေမျိုးမဟုတ်သေးဘူးတကယ်သာဒီအန်ဆဲဆဲအနေထားဒီဝေဒနာခံစားနေရရင်ကိုယ်တော်စိုးလိမ်အောင်မယ်ဆရာဝန်တယောက်အနေနဲ့လူတွေရဲ့နောက်ဆုံးအခြေအနေကိုကိုယ်တိုင်မြင်ခဲ့မှုပါတယ်အမျိုးစုတွေကလည်းမြင်ဘူးတယ်အသက်ထွက်ရတယ်ဘဝတစ်ခုအဆုံးသတ်ရတယ်ဆိုတာအတော်ခက်တဲ့ပင်မတဲ့ကိစ္စပါအဲ့ဒီအချိန်ဒီမှာစိတ်ကတရားမှတ်နေဖို့ဆိုတာမလွယ်ပါဘူးဒါကြောင့်ဇမ္မာရေးကောင်းနေတုန်းကိုအလေးအကျင့်များလှူထားကြတယ်နဲ့လောကီပညာရဲ့တွေသင်ယူတဲ့အခါဘာသင်သင်အခြေခံကဆရတယ်လို့ပဲဘာသာရေးမှလည်းအဲ့လိုပဲအခြေခံကနေဆရတယ်အဆင့်ကျော်ခြင်းလို့မရဘူးဒါနာဆိုတဲ့စွန့်လွတ်ခြင်းတိလဆိုရဲစောင့်ထင်းခြင်းတွေမရှိပဲဘာဝနာပါဖို့မလွယ်ပါဘူးဒါကြောင့်ဘာဝေဒနာမှမခံစားနိုင်ရပဲစိတ်ကြည်ကြည်နဲ့လည်းနဲ့အကောင်းတိုင်းရှိနေတဲ့အချိန်မှာတော့အဲ့လိုတိတိလေးတွေကိုမစွန့်လွတ်နိုင်သေးပဲဒီကံနီးမှသူ့လိုလိုစိတ်အစွဲတွေရော့သွားနိုင်နေမယ်လေမထင်နဲ့ပေါ့တကယ်တော့တရားထုတ်တယ်တရားနာတယ်တရားထိုင်နေဆိုတာအဲ့လိုအူလာနာလာမဲ့အချိန်တွေတရားမဲ့အချိန်တွေပစ္စည်းဥစ္စာဆုံးရှုံးပြည့်စုံရမယ့်အချိန်တွေချစ်သူခင်သူတွေနဲ့ခွဲခွာရမယ့်အချိန်တွေအတွက်စိတ်ကိုကြိုတင်လေ့ကျင့်ထားခြင်းဖြစ်တယ်။မလေ့ကျင့်နိုင်တကယ်ဖြစ်လာတဲ့အခါခံနိုင်ရင်မရှိဘူး။ဒါကြောင့်အိမ်မှာမလိုအပ်တဲ့ပစ္စည်းတွေသိမ်းမထားတော့ဘဲရှင်းပြခြင်းသည်အသေးတတ်ဖို့အတွက်စပင်စင်နဲ့ဓမ္မထေလန်လို့တောင်ပြောလို့ရတယ်။အမလေးသေးတဲ့ကိစ္စတွေမပြောပါနဲ့အောင်နမိတ်မရှိနမမရှိဆိုလဲရတယ်။လက်ရှိရှင်တန်နေထိုင်မှုမှာစိတ်အေးချမ်းစွာနဲ့နေနိုင်မှုဆိုရင် minimalism ကအရေးကြီးတယ်။တကယ်တော့စိုးရိမ်ပူပန်မှုတွေ၊စိတ်ဖိစီးမှုတွေအများစုကဆွဲလန်းခြင်းကနေလာတာ။ရေစရာလေးညှက်ပြောရရင်လူရှင်တော်တွေပြက်ကြတဲ့ပြလုံးတစ်ခုရှိတယ်။ရန်ကုန်မှာကားငါးစီး၊မန္တလေးမှာတိုက်ငါးလုံးတစ်ခုမှလှည့်မကြည့်ဘူး။ဘာဖြစ်လို့လဲ။ငါဟာမှမဟုတ်တာဆိုသလိုပဲ။ကိုယ်မပိုင်တဲ့ဒီစီဥစ္စာတွေနဲ့ပတ်သက်လို့ဘယ်သူကများစိုးရိမ်ပူပန်လို့လဲ။မကြက်တော့တဲ့သူကိုသဝင်တူချလို့လားကိုမကြိုက်တဲ့ဘလုံးအသင်ရှုံရှုံနိုင်နိုင်ဘယ်သူစိတ်ဝင်စားလို့လဲတူတူစင်လူသားတွေပဲမို့ဆွဲလန်းခြင်းတွေကိုအပြည့်အပိုင်စုံပယ်နိုင်မှုဆိုတာမလွယ်ဘူးတို့တော့ကိုယ့်ရဲ့ဆွဲလန်းမှုအနေများနဲ့စိတ်ဖိစီးမှုအတိုင်းတာ stress level တွေကတိုက်ရိုက်အချိုးကျနေတယ်ဆိုတာတော့သတိထားမိဖို့လိုမယ်အလိုပစ္စည်းဥစ္စာတွေပေါ်အဆွဲလန်းကြည့်တဲ့သူတွေဟာလူတွေပလိစံတွေပေါ်မှာလည်းတွေ့တာလားများတယ်သားသမီးဆိုမျက်စိအောက်ကအပြောက်မခံနိုင်တာတို့။ကြောင်ကလေးခွေးလေးတည်သွားရင်ကိုပါအိပ်ရတဲ့လဲသွားတာတို့စသဖြင့်ရှိကြတယ်။ဆွဲလန်းတာမှာတခုတည်းကွက်ဆွဲလန်းနေဆိုတာမျိုးမရှိဘူး။
စိတ်ရဲ့ပြဿနာမို့ဒီစိတ်ကဆွဲလန်းတက်လေလေများများဆွဲလန်းမိလေလေပဲဒီတော့ကိုယ့်အိမ်ကိုတစ်ချက်ကလေးပတ်ချလဲလှည့်ကြည့်လိုက်ပြီးရင်သူများပေးလို့ရတာပေးပြီးစိတ်အဆွဲတွေရှော့ချကြည့်ကိုပီတို့လေးဖွင့်ကြည့်လွန်ခဲ့တဲ့တစ်နှစ်အတွင်းတစ်ချိန်မှမဝေ့ဖြစ်ခဲ့တဲ့အဝတ်အစားတွေမှာအများကြီးဖြစ်နေလိမ့်မယ်။ဘာလို့တိမ်ထားလဲဆိုအစင်လေးကလှတယ်၊အယောင်လေးကဘလူး၊ငါတစ်ချိန်ချိန်ဝတ်ဖြစ်မှာဆိုတဲ့အစွဲလေးနဲ့ပေါ့။ကိုဖုန်းလေးပြန်ကြည့်ကြည့်။မတုံးမဲတွင်ထားတဲ့ app တွေဘလောက်များနေလဲ။သူများ Telegram ဆို Live Telegram တကယ်ကိုတို့အတွက်အသုံးတည်လားဆိုတော့လည်းမတည်ဘူး။သူများကအင်္ဂလိပ်စာ listening အတွက်ဆိုဒီ app လေးကောင်းတယ်ဆိုလိုက်ပြီး download ချရတယ်။ပြီးတော့တနစ်နယ်လို့တစ်ခါနားမထောင်ဘူး။အဲ့ဒါမျိုးတွေဆိုရင်ရှင်းထုတ်လိုက်။ဖုန်းထဲက app တွေတူရလေးတွေစုထား။300တာတိတ်ရှင်းတယ်။ဘယ်ဟာတွေမလိုပဲထည့်ထားမိလဲပေါ်သွားမယ်။ app တွေအများကြီးပွားထားမနေတော့ပဲကို့အတွက်တကယ်လိုလားလေးတွေကိုပဲတုံးဖြစ်သွားတယ်။ digital minimalism ကျင့်သုံးကျင်နေဆိုအဲ့ဒီအသင့်လေးတွေကနေစကြည့်လို့ရတယ်။တကယ်တော့ဘလောက်အတိုင်းတာကြမှာ minimalist ဖြစ်တယ်ဆိုတာမျိုးသတ်မှတ်လို့မရဘူးခုလောက်ခိုင်ပေါ်လဲမူတည်သေးတာကိုဥပမာမင်းသားမင်းသမီးနဲ့တာမန်လူတွေတော့အဝတ်အစားအနည်းများမတူနိုင်ဘူးပေါ့အလုပ်လုပ်တယ်ဆိုရင်တော့တဦးတည်း freelancer လောက်တာထက်ဆိုင် corporate company တွေမှာလုပ်နေတဲ့သူကပို့ပြီးတော့ကြာကြာနာနာဝတ်စားဖို့လိုမှာပေါ့အဓိကက less is more ဆိုသလိုပစ္စည်းနည်းချင်းများခြင်းထက်ကိုအနေနဲ့ဒီပစ္စည်းတွေပေါ်တွဲတာတတ်မှတ်မှုနည်းနိုင်သမျှနည်းအောင်ကြိုးစားပြီးဘဝကိုပြည့်ပြည့်ဝဝနေထိုင်တတ်ဖို့ပါပဲ။ဒါဖြင့်ပြည့်ပြည့်ဝဝနေထိုင်နေဆိုတာပါလေ။နမူနာလေးတစ်ခုပြောရရင်ကိုယ့်ကိုတကယ်လည်းမခင်နောက်ွယ်မှလည်းမကောင်းကြော။စေတနာရှိလူလည်းမဟုတ်ပဲသူဘလောက်ချမ်းသာကြောင်ကြွားရအောင်မွေးနေ့ဝယ်ဖိတ်ထားတဲ့မိတ်ဆွေတယောက်စီတွားဖို့အတွက်ကိုမိဘကိုညစာလိုက်ကြည့်မဲ့အစီအစဉ်ဖြတ်လိုက်တယ်လို့မျိုးပဲ။ဆွဲဆောင်နေကြတွေကတိတ်များလွန်းတော့အတားတွေနောက်ကိုကောက်ကောက်ပါအောင်လိုက်ရင်ကိုဘာဝဒနာပါလဲဘလူလူမျိုးဖြစ်ချင်တာလဲကိုဘဝမှာဘာကအရေးကြီးတာတွေလဲဆိုတာတွေစဉ်းအောင်မစဉ်းစားနိုင်တော့ပဲအဲ့ဒီပစ္စည်းဥစ္စာတွေရယူပိုင်ဆိုင်နိုင်အောင်ပဲကြိုးစားနေမိတော့တယ်ပိုင်ဆိုင်လိုက်တဲ့ခဏပျော်သွားတဲ့ချိန်ရတယ်တကယ်ကအဲ့ဒါပျော်ရွှင်မှု happiness မဟုတ်ဘူးစိတ်လှုပ်ရှားမှု excitement ခဏပဲခံတာအုံနောက်ကအချိန်တစ်ခုကြာသွားရင်အဲ့ဒီအိမ်ဆိုင်မှန်ကိုတာမန်လှုပ်ချပစ်လိုက်တယ်။အဲ့ဒီအခါရိုးသွားကြရော။တကယ်ပျော်ရွှင်မှုကဘယ်ကနေလာတာလဲဆိုတော့ခုနကပြောတယ်ပြည့်ပြည့်ဝဝပျော်ရွှင်နေထိုင်ခြင်းကနေလာတာ။အင်္ဂလိပ်လိုပြောတော့ minimalism တရားစကားနဲ့ပြောတော့တဏှာဆိုတဲ့ဆွေးလမ်းမှုကိုရှင်းချကြည့်ပါ။ minimalism ရဲ့ပန်းနိုင်ကလက်ရှိဘဝကိုပြည့်ပြည့်ဝဝနေထိုင်နိုင်ရေးဖြစ်ပြီးတော့ဗုဒ္ဓဘာသာမှာတော့တဏှာကိုပယ်သတ်ခြင်းဟာနိဗ္ဗာန်ဆိုတဲ့နောက်ဆုံးပန်းနိုင်ထိတောင်ရောက်နိုင်တဲ့လမ်းပဲ။ဒါကြောင့်အတေတက်ဖို့ပဲဖြစ်ဖြစ်လက်ရှိဘဝမှာစိတ်အေးချမ်းဖို့ပဲဖြစ်ဖြစ်တိတိလေးတွေကနေစကြည့်ပါ။ဝါလုံးလေးတောင်ဝိုင်းအောင်မရေးတက်သေးပဲကျန်တာတွေဆက်တင်ဖို့ဆိုတာမဖြစ်နိုင်သေးဘူးမို့လား။ယခုဖတ်ပြပေးတဲ့စောင်းပါကတော့ဒေါက်တာဖြိုးတီယာရေးသားထားတဲ့ဗုဒ္ဓလူကြ minimalism စာအုပ်ထိပ်ကဖြစ်ပါတယ်ရှင်။နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။